Queen Bee are bigger jade. Sasan Kalaye, buddy, show boy. Subaja Media, pretty Jimmy Alome, Mingla Bakmia, Maniga, Ibrella Sayani Maros, Sasan Kalaye, buddy, show boy, ha, Jimpa, busy gabby bear, peer body. This show boy, my solution, no? Sasan Kalaye, ne? Do ye, Mwini, boy, a drap, pure be, boy, the cool peer beer, this show boy, ye, lamaha, the thing, peer daja. ဒီရှိုးပွဲကိုစတင်ကျင်းပခဲ့တဲ့အချိန်မှာဆလို့အွန်လိုင်းအသုံးပြုသူတွေထက်မှာအတော်လေးကိုခေရထားခဲ့ပြီးပြည်သူတွေအနေနဲ့ခက်ခဲကြတဲ့နေတဲ့အချိန်မှာစာသင်ခန်းလိုင်းအနေနဲ့သူ့ရဲ့ဘတ်ဒေးရှိုးပွဲကိုလက်မှတ်ထဆောင်သတင်းနဲ့ရောင်းချမှုတွေကြောင့်ပရိသတ်တွေဟာဝေဖန်ခဲ့ကြပေမဲ့မနေ့ကစာသင်ခန်းလိုင်းရဲ့ဘတ်ဒေးရှိုးပွဲကျင်းပခြင်းမှာတော့အဆိုပါရှိုးပွဲမှာလူတွေပြည့်စ
Mio Api Nijare Duri Hale Shilo Nirajang, Sanakala and Dodo Wanda Yavime, Chodo Preta Digado, Weva Muri Miazwa Shilo Nibare, Chopreta in Ninele, Weva Nijare Duri Male, Kulo Mio Sanakala, Yeshuago, Toyang Nidule, Miapia Shigera, Subidole, Machadi, Pinijarabe, Pibare Kamia, Blue Baby, Maniga. April လာစရနေ့မှာကျင်းပခဲ့တဲ့စာသင်ခန်းလိုင်းရဲ့ရှိုးဘွဲဟာဆိုရင်တော့အောင်မြင်စွာနဲ့ကွင်းပြေလူရှန်အားပေးခြင်းနဲ့အတူအောင်မြင်စွာ PC ကဲ့ပြီးပဲဖြစ်ပါတယ်ခင်ဗျာအဲဒီတော့စူပါဂျော်မီဒီယာပရိသတ်ကြီးတို့ရဲ့ထင်မြင်ယူဆချက်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ကွန်မန့်မှာရေးပေးသွားနိုင်ပြီးတော့တလက်စားလည်းမှာပဲကျွန်တော်တို့ channel လေးကိုလည်း subscribe လုပ်ပေးခဲ့ဖို့အတွက်တောင်းဆိုပ